အားလုံးပဲမင်္ဂလာပါအွန်လိုင်းပဋ္ဌာန်းသင်တန်းမှအကျိုးစောပါတယ်ဦးစင်းကဦးခေမာတီတီပါသင်တန်းမစတင်ပြီတရားဣမူလပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထောထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခုတ်ဦးချခရော့ပါဤရှင်ဘုရားအခုပြောရမှာကအဋ္ဌိပစ္စယောအဋ္ဌိဆိုတာရှိတယ်ဟိမဝနာတောင်ကြီးကနော်ဥမာပြီးတော့တောင်နဲ့ဥမာပြီးတော့ ဟိမဝနာတောင်ကသူ့ဘောမှာရှိတဲ့တပ်ပင်တွေပန်းပင်တွေကိုသူထင်းထင်းရှားရှားရှိနေပြီးတော့ပဲကျေးဇူးပြုပေးတယ်သူရှိနေတာကဘာကျေးဇူးပြုပေးနေလားလို့ရှိပြီးတော့ကျေးဇူးပြုပေးတဲ့တတ်တီမျိုးအကြောင်းကအကျိုးကျေးဇူးပြုတဲ့အခါမှာအကြောင်းတရားဟာရှိနေသေးတယ်အဲ့လိုရှိနေသေးတယ်ဆိုရင်ဘာအဋ္ဌိပစ္စယတတ္တိကရလာပါပဲရှိပြီးတော့ကျေးဇူးပြုတဲ့တတ္တိဥပမာဘာနဲ့ပြကြလဲတောင်နဲ့ပေးတယ်ဟိမ
ရှိတယ်သူကတော့အများကြီးပါပဲအကျေကတော့နောက်မှပဲပြောပါမယ်အကျဉ်းမှတ်မယ်ရှိပြီးတော့မှကျေးဇူးပြုတဲ့တတ္တိဟာအဋ္ဌိပစ္စယတတ္တိပါဘုသူဓမ္မရှိလဲယုတ်ဒီနိုင်နေမှာရှိမယ်အကြောင်းကနေအကျိုးကျေးဇူးပြုတဲ့အခါမှာအကြောင်းတရားရှိနေသေးရင်ရှိနေသေးရင်ရှိရှိနဲ့ကျေးဇူးပြုတဲ့ရှိနေသေးရင်အဋ္ဌိပစ္စယတတ္တိရပါတယ်နောက်တစ်ခုပြောရမှာကအခုပြောရမှာကတော့နတ္ထိပစ္စယောနတ္ထိပစ္စယောဆိုတာကနတ္ထိဆိုတာမရှိဒါကတော့ပမာရီအများကြီးနားလည်ပါတယ်နော်နတ္ထိမရှိမရှိတော့မှပဲသူကကျေးဇူးပြုတယ်ဘာနဲ့ဥပမာပေးလဲဆိုတော့စီမီလေးငြိမ့်သွားတယ်မီလေးငြိမ့်သွားတယ်စီမီလေးငြိမ့်သွားတဲ့အခါကျတော့မှောင်သွားတာပေါ့ဒါဆိုရင်မီးငြိမ့်သွားတာဟာအမှောင်ဖြစ်ဖို့အတွက်ကျေးဇူးပြုသွားတယ်မီးမရှိတော့မှပဲမှောင်လို့ရတယ်မီးရှိနေရင်မှောင်လို့မရသေးဘူးဒါဆိုတော့မရှိတော့မှပဲသူကကျေးဇူးပြုတယ်အဲ့လိုမျိုးစီမီးငြိမ်းသွားတဲ့အခါမှာအမှောင်ဖြစ်စေတကယ်ဆိုတနည်းအားဖြင့်စီမီးဟာအမှောင်ကိုမရှိတော့ဘဲနဲ့ကျေးဇူးပြုလိုက်တယ်သူရှိနေရင်ဟိုကောင်ကမှောင်လို့မရဘူးဖြစ်နေတယ်လေအဲ့တော့မရှိတော့မှပဲကျေးဇူးပြုသွားတယ်စီမီးငြိမ်းသွားတာနဲ့တူတယ်စီမီးငြိမ်းသွားခြင်းသည်အမှောင်ကိုကျေးဇူးပြုပေးတဲ့တတ္တိမျိုးမရှိတော့မှကျေးဇူးပြုတဲ့တတ္တိကိုနတ္ထိပစ္စယတတ္တိလို့ခေါ်တယ်အဲ့ဒါနတ္ထိပစ္စယောမရှိတော့မှကျေးဇူးပြုတဲ့တတ္တိစီမီးငြိမ်းသွားတဲ့ပုံစံမျိုးမင်းငြိမ်းသွားတာမှအမှောင်ဖြစ်မယ်မင်းငြိမ်းခြင်းဟာအမှောင်ကိုကျေးဇူးပြုတယ်မရှိတော့မှကျေးဇူးပြုတယ်အဲ့ဒါအဲ့ဒီပစ္စယတတ္တိမရှိတော့မှကျေးဇူးပြုတဲ့တတ္တိဘယ်သူမှရှိလဲဆိုရှေးစိတ်တင်မှရှိတယ်ရှေးစိတ်နာမခန္ဓာရှေးစိတ်လေးကပြတ်မှနောက်စိတ်ကပေါ်ရတယ်ရှေးစိတ်လေးကပြတ်မှနောက်စိတ်ကပေါ်ရတယ်အဲ့ရှေးစိတ်ကနောက်စိတ်ပေါ်ဖို့အတွက်သူမရှိတော့ပဲကျေးဇူးပြုသွားတယ်အဲ့တော့မရှိတော့ပဲကျေးဇူးပြုတဲ့တတ္တိနတ္ထိပစ္စယတတ္တိအခုပြောရမှာကတော့ဝိကတပစ္စယောဝိကတဆိုတာကကင်းပျောက်သွားတာကိုဆိုလိုတယ်ကင်းသွားတာကင်းမဲ့သွားတာဝိကတဝိကတကိုဘာနဲ့ဥပမာပြောလဲဆိုတော့နေရောင်ကွယ်ပျောက်သွားတဲ့အခါမှာလရောင်ရောက်လာတယ်နော်နေရောင်ကွယ်ပျောက်တဲ့အခါကျတော့လရောင်လေးကရောက်လာတယ်ဒီမှာကြည့်မယ်ဒီမှာနေရောင်ပျောက်သွားတယ်မိုးချုပ်သွားတယ်နေရောင်ပျောက်သွားတော့မှလရဲ့အရောင်ကိုထင်းထင်းရှားရှားသိရတယ်အဲ့နေရောင်ကမပြောက်သေးဘူးနည်းနည်းကြံနေသေးတယ်အဲ့လာရောင်ကလည်းတအင်းမထင်ရှားသေးဘူးအဲ့နေရောင်ကင်းပြောက်သွားမှလာရောင်ကပေါ်လာတယ်အဲ့တော့နေရောင်ဟာနေရဲ့အလင်းရောင်ဟာကင်းပြောက်ပြီးတော့မှကင်းမဲ့ချုပ်ပြောက်ပြီးတော့မှလာရောင်ကိုကျေးဇူးပြုပေးတယ်အဲ့လိုမျိုးကျေးဇူးပြုပေးတဲ့တတ္တိကိုဝိကတပစ္စယတတ္တိလို့ခေါ်တယ်နော်ဝိကတအဲ့ဝိကတပစ္စယတတ္တိကဘယ်သူတွေမှရှိလဲဆိုလို့ရှင်ရှေ့စိတ်မှရှိတယ်ရှိစိတ်ကလေးကကင်းပြောက်တာပါရှိစိတ်ကလေးကတတိနေနေကြံတယ်သူနဲ့မကင်းနိုင်သေးဘူးဆိုရင်ကိုပဲသူနောက်စိတ်ကသူမပေါ်သေးဘူးရှိစိတ်ကြီးကြံနေသေးနောက်စိတ်ကဖြစ်လို့မရဘူးရှိစိတ်ကလေးကပျောက်သွားမှကင်းပြတ်သွားမှရှိစိတ်လေးကင်းပြတ်ပြီးမရှိတော့ဘူးဆိုမှနောက်စိတ်ကပေါ်အဲ့လိုမျိုးကင်းပြတ်သွားအဲ့တော့ရှိစိတ်မှရှိတယ်ရှိစိတ်နာမခန္ဓာမှရှိတယ်ဘာရှိလဲဝိကတပစ္စယတတ္တိရှိတယ်ကင်းပြောက်ပြီးမှကျေးဇူးပြုတဲ့တတ္တိအခုပြောရမှာကအဝိကတပစ္စယောဝိကတဆိုတာကင်းတာအာဆိုတော့မကင်းဘူးပေါ့ဗျာမကင်းသေးတဲ့ရွေးကိုပဲ तू ကယေຊုပြုမဲ့တတိမျိုး तू ਨੇ မကင်းသေးဘူးဆိုရင် तू ကယေຊုကပြုနေအောင်ပါအဲမကင်းသေးတဲ့ယေຊုပြုတဲ့တတိဘာနဲ့ဥမာပြောလဲဆိုမဟာသမုဒ္ဒရာမဟာသမုဒ္ဒရာကြီးဟာသူ့ထဲမှာရှိတဲ့ငါးတွေလိတ်တွေအစရာတွေကို तू ਨੇ မကင်းသေးသေးယေຊုပြုတယ်ဟိုမှာငါးတွေလိတ်တွေကုံပေါ်နေနေတက်လာတယ်ဆိုရေနဲ့နဲ့ရေလေးနဲ့နဲ့ကျန်နေသေးတယ်ဆိုတော့ယေຊုပြုမှာပဲသမုဒ္ဒရာကြီးခန်းချောက်သွားတယ်ခန်းလဲရေလေးကပတ်တစ်ကလေးကျန်သေးတယ်နဲ့နဲ့ကျန်နေနဲ့ယေຊုပြုမှာပဲအဲ့လိုမျိုး
မဟာသမုဒ္ဒရာနဲ့တူတယ်မဟာသမုဒ္ဒရာကြီးကရေတောတော်ဝါတွေကိုကျေးဇူးပြုတဲ့အခါမှာသူနဲ့မကင်းသေးသေးမကင်းသေးသေးကျေးဇူးပြုနေတယ်နော်အဲဒါမှဆိုရင်တော့ပရမတ်ထတရားတွေဆိုဥပ္ပတ္တိပင်ခဏငယ်သုံးချက်နဲ့ဖြစ်ပြီးတော့ပြတ်တဲ့အခါကျတော့ချုပ်ခံနီလေအထိမကင်းသေးမပျောက်သေးဘူးပေါ့နော်မပျောက်သေးသေးရုပ်သူကလိုက်ကျေးဇူးပြုနိုင်တဲ့တတ်တိအဲ့ဒါကိုအာဝိကတပစ္စယတတ်တိလို့ခေါ
တော့သူကပြုတ်နေအောင်ပါပဲလို့အဲ့လိုမျိုးတတ္တိမျိုးအဝိရပစ္စယတတ္တိလို့ခေါ်တယ်ဘသူတွေမှရှိလဲလို့မေးရင်တော့ရုပ်တည်နံနေမကင်းတဲ့မကင်းသရွေကိုပဲကျေစုပြုတ်နိုင်တဲ့တတ္တိမျိုးဖြစ်ပါတယ်ရုပ်တည်နံနေမှရှိတယ်အခြေအရတော့နောက်မှပဲပြပေးပါမယ်နော်အဲ့ဒီတော့ဒီလောက်ပါပဲအားလုံးသောတရားဓမ္မအပေါင်းယောဂီပေါင်းတို့ဒီကိုစိတ်နှပြအကျမ်းမှချမ်းသာဘေးရန်ကင်းကွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားဓုတိယမြတ်လင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားဓုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ